ဝမ်ချန်နေပြည်သူများအားလုံးပဲမင်္ဂလာပါရှင်ကျမ်းမာရေးနဲ့အလှပရေးအစီအစဉ်ကနေကြိုဆိုလိုက်ပါတယ်ဒီနေ့မှာတင်ဆက်ပေးမယ့်အကြောင်းအရာလေးကတော့ဗီတာမင်ဓာတ်လွန်ကဲရင်ဘာတွေဖြစ်တယ်လဲဆိုတဲ့အကြောင်းအရာလေးကိုပြပြပေးမှာဖြစ်ပါတယ်အဲ့တော့အစီအစဉ်လေးမစခင်မှာကျမတို့ဝမ်ချန်နေကိုစပ်စခရိုက်လုပ်ပေးခဲ့ပါအောင်ရှင်အသစ်တင်နိုင်သည့်အောင်လို့လည်းဘေးနားကခေါင်းလုံးလေးကိုန
mia vitamin A C တွေဝယ်တောက်နေကြပါတယ်ဒါပေမဲ့ vitamin တွေသတ္တုဓာတ်တွေဆိုတာချို့တဲ့ရင်တော့ကျန်းမာရေးပြဿနာတွေဖြစ်စေနိုင်တယ်လို့လူရာထက်ပိုသွားရင်လည်းလူကိုပြန်ပြီးအန္တရာယ်ဖြစ်စေပါတယ်ဒါကြောင့် vitamin တွေသတ္တုဓာတ်တွေလွန်ကဲရင်ဖြစ်နိုင်တဲ့အန္တရာယ်တွေကိုပြပြပေးမှာပဲဖြစ်ပါတယ်ပထမဆုံးဗီတာမင်စီဓာတ်လွန်ကဲရင်ဘာတွေဖြစ်တယ်လဲဆိုတဲ့အကြောင်းအရာလေးကိုပြပြပေးမှာဖြစ်ပါတယ်ဗီတာမင်စီဓာတ်လွန်ကဲရင်တော့အော့အန်နာတွေဖြစ်မယ်ပြို့ခြင်းမယ်အော်ဂလီဆန်မယ်ပိုင်နာမယ်ဝမ်းပြက်မယ်ဝမ်းလျှော့ခြင်းတို့ဖြစ်တတ်ပါတယ်ရလရှိကြမိဝဲမယ်ဆိုရင်တော့ကြောက်ကစိတ်အိမ်တို့မှာကြောက်တဲ့ခြင်းတွေဖြစ်တတ်ပါတယ်နောက်တစ်ခုကဗီတာမင်ဒီလွန်ကဲရင်ဘာတွေဖြစ်မလဲဆိုတော့အစာချေပြတ်စွမ်းအားကိုထိခိုက်မယ်ပိန်ချုံးလာမယ်စီးလွန်ကဲလာမယ်အာရုံစိနေခြင်းတွေဖြစ်တတ်ပါတယ်ဗီတာမင် E ဓာတ်လွန်ကဲရင်ဘာတွေဖြစ်နိုင်မလဲဗီတာမင် E ဓာတ်လွန်ကဲမယ်ဆိုရင်တော့ခေါင်းခဲမယ်ခေါင်းကိုက်မယ်မူးဝေမယ်မျက်စိအာရုံမှုံဝါဖြစ်မယ်မကြည်မလင်ဖြစ်မယ်ပါးစပ်ရောင်ရမ်းမယ်အမျိုးသမီးဆိုရင်ရာသီသွေးမမှန်တာတွေဖြစ်တတ်ပါတယ်ဗီတာမင် B တွဲဓာတ်လွန်ကဲရင်ဘာတွေဖြစ်မလဲဆိုတော့ညအိပ်ရင်ဟောက်တက်တာမျိုးတွေဖြစ်တတ်ပါတယ်ဒါပြင်မျက်နှာဖူးရောင်တာဝတ်သက်ပေါက်တာနှင်းခုပေါက်တာတွေဖြစ်တတ်ပါတယ်နောက်တစ်ခုကဗီတာမင် B1 ဓာတ်လွန်ကဲရင်ဘာတွေဖြစ်မလဲဆိုတော့အယုံကြောထိကြိုက်မယ်အကြောဆွဲမယ်ကြွတ်တက်မယ်အာရင်ချိနေမယ်ရေပြင်းဖြစ်မယ်နှလုံးခုန်မမှန်ခြင်းစတာတွေဖြစ်တတ်ပါတယ်နောက်တစ်ခုကတော့ဗီတာမင် B2 ဓာတ်လွန်ကဲရင်ဘာတွေဖြစ်မလဲဗီတာမင် B2 ဓာတ်လွန်ကဲမယ်ဆိုရင်တော့ကြောက်ကအလုံးလုံးမှုစွန့်အင်ထိကြိုက်ခြင်းဖြစ်တတ်ပါတယ်နောက်တစ်မျိုးကတော့ဗီတာမင် B6 ဓာတ်လွန်ကဲရင်ဘာတွေဖြစ်မလဲဗီတာမင် B6 ဓာတ်လွန်ကဲရင်အော့အန်မယ်ကိုယ်ဝန်ဆောင်နေဆိုရင်ကိုယ့်ရဲ့သတိသားမှာအာဟာရထိကြိုက်တာတွေဖြစ်တတ်ပါတယ်နောက်ဆုံးတစ်ခုဗီတာမင် A ဓာတ်လွန်ကဲရင်ဘာတွေဖြစ်မလဲဗီတာမင် A ဓာတ်လွန်ကဲမယ်ဆိုရင်တော့အလေးတငယ်တွေမှာဆိုရင်ခေါင်းကိုက်မယ်ခေါင်းခဲမယ်ဝမ်းပြက်မယ်ဝမ်းလျှော့မယ်ငယ်ထိတ်ဖောင်းမယ်ငယ်ထိတ်လှုပ်မယ်အုံနောက်ရောင်ရမ်းခြင်းတို့ဖြစ်တတ်ပါတယ်လူကြီးတွေဆိုရင်တော့ခေါင်းကိုက်မယ်ပြို့ခြင်းအန်ခြင်းအော်ဂလီဆန်မယ်အရေပြားတွေလန့်ခြင်းစတာတွေဖြစ်တတ်ပါတယ်ကဲဒီတော့တန်ဆေးလွန်ပေးဆိုတဲ့စကားအတိုင်းပဲဗီတာမင်ဓာတ်ချွတ်တဲ့ရင်လည်းကျန်းမာရေးပြဿနာတွေဖြစ်စေနိုင်တယ်လို့လူရထက်ပိုသွားရင်လည်းလူကိုပြန်ပြီးတော့အန္တရာယ်ဖြစ်စေပါတယ်။ဒီတော့အခုပြပြသွားတဲ့အကြောင်းအရာလေးကိုကြည့်ရှုပြီးတော့ပရိသတ်တွေလည်းစင်ကြင်သုံးသပ်နိုင်လိမ့်မယ်လို့ထင်ပါတယ်ရှင်။အချိန်ပေးပြီးကြည့်ရှုခဲ့တဲ့အတွက်ကျေးဇူးများပဲတင်ပါတယ်။နောက်ထပ်အကျိုးရှိမဲ့ဗီဒီယိုများစွာကိုလည်းထပ်ပြီးတင်ဆက်ပေးဖို့မှာဖြစ်တဲ့အတွက်ကြောင့်ဆက်လက်ဆောင်ကြည့်ပေးဖို့မမေ့ကြပါနဲ့ဦးနော်။ One Channel ပရိသတ်များအားလုံးပဲကျန်းမာပျော်ရွှင်တဲ့ဘဝတွေကိုပိုင်ဆိုင်နိုင်ကြပါစေ။